ခိုင်အသေးကလေးကိုမောင်းပိုင်ထားခဲ့ပိုင်ကြီးလို့ကိုမငိုငိုချွေးရတယ်ဒီစိတ်ကြီးကြီးမိန်းကလေးရဲ့စိတ်ကြီးကဟိုရွှေတာတတိတိုင်းရဲ့ရုပ်ပြေးကြတဲ့ပွေနိုင်မဲ့သူဟာကွယ်နာကြည့်လို့ကဘာရှိကိုမိသွားအောင်ကွယ်ကန်လေးသမျှတန်ရင်စီကခံစားပါမယ်လက်မပြေရင်သက်သေပြတ်တဲ့ဒီကိုမိုက်ခံတွေ့ဒီလူပါကွယ်ခဲလေးသမျှအသေးသာတွေရောက်နေကွယ်တရားဆိုတာနောက်ဘဝတော့ရှိကောင်းရှိနေမြတ်တာ